ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာလေးကကျွန်တော်အခုဖြစ်နေတဲ့ခံစားချက်တွေကျွန်တော်ဥမာပေးပြီးတော့ကျွန်တော်ပြပြအောင်ဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုပြီးသွားလို့ရှိရင်ကျွန်တော်လုပ်မယ့် update တစ်ခုရှိပါတယ်ကျွန်တော် vlog မှာကျွန်တော်လုပ်မယ့် method တစ်ခုပေါ့နော်ကျွန်တော်ကျင့်သုံးမယ့် method တစ်ခုရှိပါတယ်အဲ့အလေးကိုပါတည်ပါပါလိမ့်မယ်ဆိုတော့ဒီဗီဒီယိုကတော့ဟိုလိုမျိုး negative ဆန်ဆန်တော့မဟုတ်ပါဘူးကျွန်တော် positive ပုံစံမျိုးလေးပဲ positive ဆန်ဆန်လေးပဲကျွန်တော်ပြပြအောင်ဖြစ်ပါတယ်ဘာအကြောင်းလဲဆိုတော့ကျွန်တော်ဟိုလူတယောက်ဒါမှမဟုတ် celebrity တယောက်ဒါမှမဟုတ် vlogger တယောက်ကိုကြိုက်တဲ့အခါမှာကျွန်တော်တို့ဟိုဘယ်လိုပြောမလဲ open mind နဲ့ဖြစ်ဖြစ်နဲ့အမှန်တိုင်းသုံးသပ်ပြီးတော့ကြိုက်တာပူကောင်းပါတယ်အဲ့ဟာကကျွန်တော်ရဲ့အခုပြနေတဲ့ experience ကိုပြောပြတာပါဆိုတော့ကျွန်တော်ဥမာကျွန်တော်ဆိုလို့ရှိရင်ကျွန်တော် kitchen knife set ကိုအရင်ကြိုက်တယ်ဒါပေမဲ့ kitchen knife set ကောင်းတဲ့ချက်တွေလည်းကျွန်တော်သိတယ်မကောင်းတဲ့ချက်တွေလည်းကျွန်တော်သိတယ်ဘယ်လိုလဲကကေရှင်တိုက်ဆက်ကိုအရန်မုန်းတဲ့သူတယောက်နဲ့ကျွန်တော်နဲ့စကားပြောလို့ကျွန်တော်အနေနဲ့ဘာမှဟိုအရန်ဟိုစိတ်ထဲမှာလောင်သွားတာလို့ဆက်သွားတာလို့အဲ့လိုထိသွားတာလို့မရှိဘူးဗျာဟိုသူနဲ့ကျွန်တော်နဲ့ AC ပြောလို့ရတယ်သူကသူတောင်းလောင်နေတယ်မင်းသူကကေရှင်တိုက်ဆက်မုန်းတဲ့သူဆိုတော့သူက negative ဆန်ဆန်နေသူပြောမယ်သူလောင်လောင်နေမယ်ဒါပေမဲ့ကျွန်တော်ကတော့မလောင်ပါဘူးအဲ့ဒီအတွက်ကြောင့်ဘာဖြစ်လဲဆိုတော့ကျွန်တော်အားပေးတဲ့သူအနေနဲ့လည်းဟိုစိတ်ချမ်းသာတယ်သူတို့လောက်ရတဲ့သူတွေလည်းစိတ်ချမ်းသာတယ်သူကတော့ကျွန်တော်လိုဓာတ်ဥမာပေးတာဗောနောပြိတ္တဒီလိုမျိုးကျွန်တော်လိုကြည့်ရတဲ့အောင်သူကတိတာတိမာတာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာကအဲ့ဒီနီနန်ကတခြားဒီလိုဟို creator အသေးစားရေးမှာလည်း effect ဖြစ်တယ်ဗျဘယ်လိုလဲဆိုတော့ဥမာဗျာကျွန်တော်အရှိမကျွန်တော် kitchen knife ဆက်အရင်ကြိုက်တယ်ကျွန်တော်ကကြိုက်တယ်ဆိုတော့ကသူ့ကိုကျွန်တော်ကကြိုက်ကိုကြိုက်နေတာ kitchen knife ဆက်ကြီးကိုကျွန်တော်ကဟိုသွားကြိုက်တဲ့ပုံစံနဲ့သွားတူနေတာဗောနောကျွန်တော်အားကြတဲ့ပုံစံသွားတူနေတာသူကဆိုတော့အားအရေးဘလို့မှလာဖြတ်လို့မရဘူး။ဟဲ့မကြိုက်ပါနဲ့မအောင်ပေးပါနဲ့လည်းပြောလို့မရဘူး။ကျွန်တော်ကြိုက်တဲ့ပုံစံရှိတယ်။ကျွန်တော်ကြိုက်တဲ့ပုံစံကကျွန်တော်ကဘောင်လေးကနေကြိုက်တာ။ကျွန်တော် open mind နဲ့ဖြစ်ဖြစ်နဲ့ကြိုက်တာ။ဥပမာမအရန်လုံးဝမုန်းတဲ့တကောင်ကကျွန်တော်တို့လာပြောလို့ရှိရင်ရတယ်ပြော။ဘယ်ဗီဒီယိုပြောချင်တာလဲ။အဲ့ဗီဒီယိုပြောရတယ်ပြော။မင်းပြော။မင်းပြောပြမှငါပြောပြမယ်။ငါပြောတဲ့ဟာကမင်းတော်တစ်ခါလေးတချို့ဟာတွေမင်းတော်သတိမထားမိတဲ့ဟာတွေရှိတယ်။ तू မလုပ်ပါနဲ့မကောင်းတဲ့စက်။အဲ့အဲ့လိုမျိုး။အဲ့လောက်တိဟိုတဘာဝကြကြဟိုဘောင်နဲ့စီးနေကန်းနဲ့ကြိုက်တာကျွန်တော်ကပုံကူစဲမရှိတော့ပုံကူစဲမရှိတော့ဘာကောင်းလဲဆိုတော့သူ့အတွက်လည်းကောင်းတယ်အဲ့တော့ creator လောက်ရတဲ့သူဘက်ကကြည့်တော့လေကောင်းတယ်ဘာကောင်းလဲဆိုတော့ကျွန်တော်ကပုံကူစဲမရှိပဲနဲ့သူ့အားပေးရဖြစ်တဲ့ကြောင့်တကယ်လို့အဲ့ creator တယောက်လူတယောက်ကလမ်းလွဲသွားပြီဆိုလို့ရှိရင်ကျွန်တော်ကမြင်တယ်အဲ့ကြလို့ရှိရင်ကျွန်တော်ဝင်ပြောချင်တယ်ဝင်ပြောလိုက်မယ်ပြောလိုက်တဲ့အခါအမှန်တိုင်းပြောလို့ဒါကိုအမှန်တိုင်းပြောတာကိုထားတဲ့သူကြည့်တဲ့သူကတည်တယ်ကျွန်တော်ဆိုလည်းတည်တယ်ကျွန်တော် comment ထဲမှာဒါဟိုပြောဟွာဖြစ်တာဥမာပေးတယ်ကျွန်တော် comment ထဲမှာဘယ်ကောင် photoshop လုပ်ပြီးရေးနေရလဲဘယ်ကောင်တကယ်ကောင်းစင်ကျင်တဲ့စိတ်နဲ့ရေးတယ်ဆိုတော့ကျွန်တော်တည်တယ်ဘယ်သူကကောင်းစင်ကျင်တဲ့စိတ်နဲ့ရေးတယ်ဘယ်သူက photoshop ရေးတယ်ဘယ်သူက found to ပါလဲဆိုတော့ကျွန်တော်တည်တယ်ဆိုတော့ found to တာနဲ့အကြံပေးရနဲ့ကွဲဖို့လိုတယ်ဆိုတော့ဟိုအဲ့ဒါကို create လုပ်တဲ့သူတွေက vlog ရိုက်တယ်ဆိုရိုက်တဲ့ကောင်တည်တယ်ဗျအဲ့ဟာတည်တယ်ဆိုတော့ကျွန်တော်ပြောချင်တာကခင်ဗျာဟိုကျွန်တော်အနေနဲ့ဗျာအဲ့လိုမျိုးဟို comment တစ်ခုသွားရေးတော့မှဆိုလို့ရှင်ကိုကရင်နဲ့ရင်ထဲကခံစားပြီးတော့ရေးအဲ့ဒါဆို तू ကလည်းတည်ရယ် तू တည်လို့ရှင်တော့ reply ပြန်မဟုတ်ရင် तू အဲ့ဒါကိုပြင်ပါပဲတည်ကြရယ်အဲ့ဒါတည်ကြရယ်ဆိုတော့ကျွန်တော်အဲ့ဒါကျွန်တော်အခု vlog လုပ်နေကျွန်တော်တည်ရယ်ဗျာကျွန်တော်အဲ့လိုလာရေးရတယ်မှာမဟုတ်အကုန်လုံးတော့ကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့ဟိုဘာနဲ့တော့ဆက်ဆက်လို့ရလဲဆိုတော့ဒါကိုလန်မပြောရဲဒီပြိတ္တဘက်ကလည်း upgrade လုပ်ရမယ်ဆိုတဲ့ဟာပေါ့နော်ကျွန်တော်တို့ creator တွေကြီးပဲ upgrade လုပ်တော့ထိုင်ဆောင်နေတယ်ပရိသတ်ဘက်ကလည်းရအောင် audience ဘက်ကလည်း upgrade လုပ်လို့ပါကျွန်တော်ဆိုလို့ရှိရင် local ထဲမှာကျွန်တော်ကြိုက်တဲ့ဟို creator ရှိရယ်ဆိုတော့သူတို့ဘက်ပြန်ချင်းကျွန်တော်သူတို့ရဲ့ audience ပဲသူ့ရဲ့ fan ပဲပြောရလို့ရှိရင်အဲ့လိုမျိုးပေါ့ဆိုတော့ဒါမှမဟုတ်ကျွန်တော်က open mind နဲ့ဖြစ်တဲ့ကြောင့်ကျွန်တော်တို့ကြိုက်တာပြောလို့ရတယ်ဆိုတော့သူလဲကောင်းတယ်ကိုလဲကောင်းတယ်ပြောချင်တာဗျာဆိုတော့အဲ့ဟာနဲ့ဆက်ဆက်ပြီးတော့ကျွန်တော်ကအခုပြောနေတဲ့အကြောင်းကပုံကူစဲမထားကြဘူးပြောတာပုံကူစဲမထားနဲ့တော့အဲ့ဒါကြီးကမကောင်းပုဂ္ဂိုလ်တွေထားတဲ့ခေတ်ကလည်းမရှိတော့ပါဘူးပြောရရင်ဟိုကျွန်တော်လူငယ်တွေမှတော့မရှိတော့ဘူးကြီးတွေကလည်းရှိနေရှိမှာဥပမာပြောဟိုဆန်းဆန်းခန်းနိုင်ကောင်းတယ်ဆန်းဆန်းခန်းနိုင်အရန်ကောင်းတယ်ဟာဘာဖြစ်လဲဘာလို့တမညာဆန်းဆန်းခန်းနိုင်ဟိုလို့တမညာအကုန်ကောင်းနေရာကြီးပဲဆိုလို့ရှိရင်ဒါပုဂ္ဂိုလ်တွေဖြစ်သွားပြီတည်တာဆန်းဆန်းခန်းနိုင်ဘာလို့လို့ကောင်းတယ်ရုပ်ချင်ရိုင်းလည်းကောင်းတယ်မကောင်းလည်းကောင်းတယ်လက်ခံနေထုတ်လည်းကောင်းတယ်မကောင်းလည်းကောင်းတယ်အဲ့လိုမျိုးပေါ့ဒီမလားအဲ့လိုဖြစ်သွားပြီတော့အဲ့လိုမျိုးပုဂ္ဂိုလ်တွေရှိသွားတဲ့ဟိုပုဂ္ဂိုလ်တွေနဲ့အားပေးတဲ့သူတွေအများကြီးရှိသွားတဲ့ creator ကိုတကယ်အရေးချင်းရှိတဲ့ကောင်5ကိုခတ်သွားခတ်သွားတော့ဘာဖြစ်လဲဆိုတော့ဟိုဘယ်လိုပြောမလဲ industry ရဲ့ industry လို့မပြော industry နဲ့ကြီးရဲ့မျိုး
quality จ่าว่ะล่ะบ่เปียตีตาပြောขึ้นน่ะปกกุซวยชื่อนี่บีสู้เลยอ่ะตูบาลุลุอ้าพี่มั้ยสอดีกองอ่ะตีนี่อยู่ยาไอ้ด้วยจังดีกองอ่ะลุขึ้นน่ะลุออกมาลุขึ้นน่ะลุยินเออบ่เปียเลยสรอกดีถั่วละรีเซตเนี่ยไม่ก้าวหนออูไม่ก้าวเหมือนแม้เลยตูมาปกกุซวยเนี่ยอ้าพี่เนี่ยแฟนนี่ชื่อนี่ไอ้ด้วยจังตูอ่ะเนี่ยตะคู่ย่องนี่แหละไอ้ด้วยจังดีอาเยชินชื่อไอ้กองเนี่ย5บุคัดตัวคัดตัวတော့อาเยชินชื่อไอ้กองเนี่ยไส้กองอ่ะไส้กองอ่ะไม่ลุดอกพี่ว่าป่วยเต็งว่ะเออအဲ့တော့ဒီထဲမှာပဲလဲပြီးတော့အဲ့ဒီငါဟို entertainment အဆုပ်အပြတ်တွေနဲ့ပဲဟို low quality video တွေနဲ့ပဲအမတဲ့တိုင်ပတ်ပြီးတော့အမဟိုတိုင်ပတ်သွားတော့ဗောနော်တိုင်ပတ်သွားတော့ video ကောင်းကောင်းနေမကြည့်ရတော့ဘူးဟိုလူပြ video ကောင်းကောင်းဆိုတာတက် video ကောင်းကောင်းဆိုတာလဲသူရဲ့သူတို့ရဲ့ define လုပ်ထားတဲ့ဟာလဲတမျိုးကြီးဖြစ်နေတယ်သူတို့ကကောင်းတဲ့ဟာဆိုတာကျွန်တော်ကပြောဆိုသူတို့ပုံကူဆိုရင်းနဲ့ကောင်းတာသူတို့ကောင်းတယ်ထင်တယ်တကယ်ကောင်းတဲ့ဟာတွေသူတို့ထိတွေ့ခင်မရတော့ဘူးဘာဖြစ်တော့လဲဆိုသူများနိုင်ငံနဲ့ကိုယ်နိုင်ငံအဲ့လိုအပိုင်းမှာကြံခဲ့တာဒါပဲဆိုတော့ကျွန်တော်ပြောချင်တာကအဲ့လောက်ကြီးပါတယ်အဲ့ပြဿနာကအဲ့လောက်ကြီးရယ်ဆိုတော့အဲ့လေးကိုကျွန်တော်နေနေစဉ်းစားမိလို့အဲ့အကြောင်းလေးပြောတာကျွန်တော် open mind နဲ့ဖြစ်ဖြစ်နဲ့အားပေးပြီဆိုလို့ရှင်ကျွန်တော်ကဟိုအရာရာကအရန်ပြောစရာကောင်းတယ်ကျွန်တော်အခုအဲ့လိုမျိုးနေကိုကျင့်သုံးလာကျွန်တော်ဒီရောက်ပြီးမှဆိုလို့ရှင်လာတစ်နှစ်ပြည့်တော့မယ်ပေါ့ကျွန်တော် open mind နဲ့ဖြစ်ဖြစ်နဲ့လူတွေကိုပြန်ပြီးတော့အားပေးတယ်ကျွန်တော်ကြိုက်တဲ့လူတွေကိုကျတော့ကျွန်တော်အခုနီးနန်းတစ်ခုရှာတွေ့တာ။အဲ့ဒါပါလဲဆိုတော့ကျွန်တော်ဟို United States ကအကြောင်းဒါမှမဟုတ်အကြောင်းကိစ္စအရတို့ဒီဟို New York ကအကြောင်းတို့ဘာလာမင်းမင်းကျွန်တော်မဖြေတော့ဘူးစဉ်းစားထားတယ်။ချင်းနေရတော့မူတည်တယ်။တချို့ကကြတော့ဟိုအမေတွေအဖေတွေကကိုသားသမီးတွေတွေစိတ်ပူလို့လာမေးတာရှိတယ်။အံ့အံ့မှုဆိုတော့ကျွန်တော်ဖြေမှာပေါ့။အများစုကတော့ကျွန်တော်မဖြေတော့ဘူး။ဘာလို့လဲဆိုတော့ကျွန်တော်ပြပြမယ်ကျွန်တော်ပြီးခဲ့တဲ့တစ်ပတ်က focus တခုလုပ်တယ် public နဲ့တော့ indirect လို့ ਆ တဲ့ focus ပေါ့လုပ်တော့အဲ့ဒီမှာအမားတယောက်ကကျွန်တော်မေးကုန်လေးတယ်ဟို airline နေတဲ့ဘယ် airline ကအဆင်ပြေတယ်တဲ့သူ US ကိုလာဖို့ရှိတယ်ဗောနော်ကျွန်တော်ပြပြလိုက်တယ်ကျွန်တော်ဘန်ကောက်ကာတာ JFK ဆိုတော့ဘန်ကောက်ကာတာ JFK ကကျွန်တော်အရင်အဆင်ပြေတယ်လို့ကျွန်တော်ဘာမှမဖြစ်ဘူးအေးစေးစေးပဲပြေတယ်ငငယ်ရကြတော့တိုင်ပေရနေလာတာတိုင်ပေဘက်ကနေလာတယ်သူလည်းအဆင်ပြေတယ်လို့ကျွန်တော်ပြောလိုက်တယ်ဆိုတော့အမရွေးမယ်ဆိုလို့ရှင်ဘန်ကောက်ကလာရွေးရင်ရွေးပေါ့လို့ကျွန်တော်အဆင်ပြေကျွန်တော်တို့အဆင်ပြေလို့ပြောလိုက်တယ်အဲနောက်နေ့လည်းကြတော့ဖြစ်ချင်တော့တိုက်ဆိုင်တာဟို group တွေမှာအဲ့လို New York community group တွေမှာဒီဘန်ကောက် airline ဘန်ကောက်ဖက်ကနေသွားတဲ့လူတွေတော်တော်များများကအရေးခံရတယ်တဲ့ဆိုတော့အဲ့ post ကိုတွေ့တယ်အဲ့ post အောက်မှာလည်းတကယ်ရေးခံရတဲ့လူတွေအများကြီးပဲဆိုတော့ပြောချင်တာပြဿနာတက်သွားပြီအဲ့မှာဘာတက်သွားလဲဆိုတော့ဥပမာတကယ်လို့အဲ့အမကကျွန်တော်ကပြောသလို open mind နဲ့ဖြစ်နေကျွန်တော်ဟိုဟိုအားပေးနေ audience ဆိုရင်တော့အဆင်ပြေကောင်းပြေတယ်မဟုတ်ဘဲနဲ့ကျွန်တော်ပုံကိုယ်ဆွေးကြီးဖြစ်နေလို့ရှင်သူတိုင်းပဲမှာပေါ့ပြောချင်တာကကျွန်တော်လည်းမမှားဘူးဒီ situation မှာကျွန်တော်လည်းမမှားဘူးသူလည်းမမှားဘူးဘယ်သူမှမမှားဘူးတကယ်ဒါပေမဲ့ဘာမှားသွားလဲဆိုတော့အာကျွန်တော်ပြောတဲ့စကားတွေကိုပြန်သုံးသက်တဲ့လူနဲ့မသုံးသက်တဲ့လူကွာပါတယ်ကျွန်တော်အဲ့တော့မြတ်တိလိမ့်မယ်ကျွန်တော်ကမိကုန်းတစ်ခုဖြည့်ပြီဆိုတော့ကျွန်တော်အမြင်နဲ့ပြောကျွန်တော်မယုံနဲ့လေးလာကြည့်အောင်တော့အပြင်မှာကျွန်တော်မယုံနဲ့အပြင်မှာလေးလာကြည့်အောင်ဘာလို့လဲကျွန်တော်လည်းမတူအမြင်နဲ့ပြောအဲ့ကျွန်တော်များများပြောပါကျွန်တော်အမြင်နဲ့ငငယ်လေးကကျွန်တော်ပြောနေတဲ့စကားအဲ့ဒါဟိုကျွန်တော်ယုံပြီးတော့အဲ့မှာတစ်ခုမှားမှကြောက်တော့ကျွန်တော်ကကြောက်အဲ့လိုမျိုးဆိုတော့အခုဘာဖြစ်သွားလဲကျွန်တော်ကအဲ့မှာအဲ့ situation ကိုကျွန်တော်ဘယ်လိုသုံးသပ်လိုက်လဲဆိုတော့တကယ်၍များဟိုကျွန်တော်မုန်းနေတဲ့သူတယောက်ကအဲ့အဆောက်ဆွဲထုတ်လာပြီးတော့ဒီကောင်ကြီးက information အမှားကြီးတွေပေးနေရဆိုလို့ရှင်ကျွန်တော်လောင်နေတာအကြီးကျယ်လောင်ပါကျွန်တော်အဲ့တော့ကျွန်တော်မလောင်ခင်ကျွန်တော်ဒါကိုပြောပြတာဆိုတော့စိတ်ထဲမှာစဉ်းစားလိုက်တယ်ဒါကကျွန်တော်ဥပမာပြပြတာတကယ်ဖြစ်သွားတဲ့ကိစ္စနောက်တစ်ခုရှိသေးတယ်အဲ့လိုပဲကျွန်တော်ကပြောလိုက်တယ်ကျွန်တော်အဆင်ပြေတဲ့အကြောင်းပြောလိုက်တယ်နောက်တစ်ယောက်တခြားလူတွေတော့ကအဲ့ဟာကြီးအဆင်ပြေမနေဘူးအမကျွန်တော်ဒီဗီဒီယိုမလာခင်တော့ကလည်းတန်ယုံနေမှာဆိုအဲ့လိုပဲဒီကျွန်တော်ဆိုလို့ရှိရင်အမလေးပြောလိုက်တာမှာရှေ့ရလူတွေဆို group တွေမှာဟာငါဒီနေ့ကြားတယ်ဟိုနေ့ကကြားဒီနေ့ကဟာဒုက္ခပဲဒီဒီခေါက်ဟို fake rate တွေအများများနေပြီးသားမသိဘူးငါဆိုလို့ကျွန်တော်ကလည်းကြားတော့လေချောချီချီမှာအမလေးလွယ်လိုက်တာမှာပြောမနေနဲ့မြင်မြန်ဆန်းဆန်းအောင်ဝါတာပဲအဲ့လိုကြားတော့တယောက်တယောက်ကမတူဘူးပြသည်လားအဲ့လိုကြားတဲ့ကောင်တွေသွားပြီးတော့ဟိုဟာဖြစ်ပြီးတော့လောင်နေလို့လည်းမရဘူးလောင်ပြီးတော့တွားဖြည်လိုက်ရင်ကိုကခက်မတင်ကြားဝါနိုင်တယ်သူများတွေ pass ပြနေရဆိုပြီးတော့လည်းတွားမချောက်နေအောင်ကြီးကိုကလည်းအောင်ကြီးကိုတယောက်တည်းအောင်ကြီးမအောင်ပါအဲ့လိုမျိုးပေါ့ကျော်ဘယ်နာကျွန်တော်ဘက်ကတော်တော်တာဝန်ကြီးပါတယ်။ဘာကျွန်တော်နောက်မလုပ်တော့ဘူးစဉ်းစားထားပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဘလို့ထင်လဲတော့ကျွန်တော်မသိပါဘူး။ဆိုတော့ဒါတော့ကျွန်တော်အခုလောလောဆယ်ဆုံးဖြတ်ထားတဲ့ကိစ္စလေးတစ်ခုအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ကဒီ audience နေနဲ့ upgrade လုပ်ပြီးတော့ကို
ကိုကြိုက်တဲ့ကိုအားပေးတဲ့သူတွေကိုအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးလေး upgrade လုပ်ပြီးတော့အားပေးကြတော့အဆင်ပြေပါတယ်အရန်ကိုစိတ်ထဲမှာပေါ်ပါပြီးတော့ဘယ်လိုပြောရမလဲဟိုသူများကြီးလာပြောလဲကိုကမဆက်တော့ဘူးပြသည်လားပြောချင်တာကိုအရန်ကြိုက်တဲ့ကိုအရန်ယူသွားတဲ့သူတယောက်ကိုသူများဆော့ဘောဆိုပြီးလာပြောလို့ရှင်တယ်ကိုကမဆက်နေတော့ဘူးအေးစီပဲရပြောမှပြောဘာဖြစ်အေးစီပဲသူပြောရလဲနားထောင်ပြလိုက်တယ်ချုပ်မှန်တယ်အော်ဟုတ်လားပြန်တွေးလိုက်တဲ့အေးဟုတ်တော့ဟုတ်တယ်နော်ဒီလိုကြီးဒီဘက်ကအဲ့ဟာကြီးတော့မကောင်းဘူးဒါပေမဲ့ကောင်းတဲ့ဟာတွေငါကြိုက်တယ်ဟိုကပို့ပြီးပါဖြစ်တယ်ငါအားပြီးတယ်အဲ့အဲ့လိုမျိုးပေါ့အဲ့ဒါပို့မိုက်တာပေါ့ဒီဟိုပို့မိုက်တယ်ဆိုတော့ကျွန်တော်ကရှင်းပြတော့နှစ်ဖက်လုံးအတွက်မိုက်တယ် creator create လောက်ရတဲ့သူအတွက်ကလည်းဟိုကိုယ်ကရင်ဘတ်ကြီးနဲ့အားပြီးပြီးတော့မှန်ကန်သုံးသက်ပြီးတော့သူ့ဝေဘန်နေရဖြစ်တဲ့ဆိုလို့ရှိရင် तू ကလက်ခံလို့ရှိရင် तू ကပို့လို့တက်သွားတယ်မြေ तू အဲ့အမားလေးတော့ဖြစ်တော့အားပြည့်သူဘက်ကလည်းဟိုသူများကြီးနဲ့ရန်ဖြစ်ရမလို့တော့ပြည့်တဲ့ချင်းရဲ့အဲ့လိုမျိုးဖန်တန်းချင်းရဲ့ဟိုဘာဖြစ်နေကြမလဲအဲ့ဒါကြီးကအဲ့လိုကျွန်တော်ခုနပြောဆို upgrade မလုပ်လို့ဖြစ်တဲ့ပြဿနာလေးဒီလားဟိုအတွေးရော level ကြီးမတူတော့တာဗျာဒီလားကျွန်တော်ပြောချင်တာကကျွန်တော်အခုပြောနေတဲ့အကြောင်းအရာတွေကိုလည်းကျွန်တော်ခုနပြောသလိုပဲစဉ်းစားကြည့်ကွာကိုဖြစ်ခဲ့တဲ့အကြောင်းအရာလေးတယောက်တစ်ယောက်ကတူမှာမဟုတ်ဘူးကိုကိုပြန်စဉ်းစားကြည့်ဒီကောင်လေးပြောတာဟုတ်လားမဟုတ်လားဘာညာဒီကောင်ဆရာကြီးလားဘာညာဘာမှမဖြစ်ဘူးပြောလို့ကြိုက်ဆိုပြောလို့ရအေးစေးပဲတော်တူချိန်နိုင်တခုခုကနေဆုံးဖြတ်သွားတာဟုတ်တယ်မလားဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲညာအလုံးကျေးဇူးတင်ပါတယ် upgrade လုပ်ကြဖို့မျှော်လင့်ပါတယ်ကျွန်တော်တို့ဘက်ကလည်းအမြဲတမ်း upgrade လုပ်နေပါတယ်အားပေးရသူတွေနည်းနည်း upgrade လုပ်လို့ရှိရင်နှစ်ခုလုံး upgrade ဖြစ်လာလို့ရှိရင်ပိုကောင်းတဲ့စီကိုပဲဦးတည်နေပါတယ်အလုံးကျေးဇူးတင်ပါခင်ဗျာ